ဆရာတန်းတွင်ဦးကိုပြန်ပြီးတော့တွားချင်ပါတယ်ဆိုတော့ဆရာဖက်ဒရယ်ဒီမိုကရေစီအရေးမှာဒါဒါအလုံးခုနလုံးကဆရာပြောတယ်ဒီຫນွေဦးတော်လိုင်းရေးမှာလာရနံပါတ်1အချက်ကစစ်တပ်ကိုနိုင်ငံရေးအခန်းကဏ္ဍကနေဒါအပြေးပိုင်ထွက်ခွာသွားဖို့လုပ်ဖို့ပေါ့နော်ဆိုပြီးတော့ဒီတုံးတက်တွားတဲ့ထက်မှာလည်းကျွန်မတွေ့ရတယ်ဆိုတော့ကျွန်တော်တို့အခု Federal Democracy တည်ထောင်မယ်လို့ပြောတဲ့ဒီအရေးမှာစစ်တပ်ကိုအရင်ဖြုတ်ချမယ်အရင်လူနည်းစုအရေးကိုနောက်မှပြောချဆိုကြတောင်းဆိုကြမယ်ဆိုတဲ့စဉ်းစားချက်မျိုးတွေလည်းရှိတင်တာရှိနေတယ်ပေါ့နော်အထူးသဖြင့်ဒါကျွန်တော်တို့ဟိုဒီကချင်ထဲမှာဆိုလို့ရှိရင်အဲဒါအခုချိန်မှာဒါကျွန်တော်တို့ကချင်တွေဆိုလို့ရှိရင်အခုဒီတော်လိုင်းရေးကာလမှာဆိုရင်နိုင်ငံရေးအသွေးခေါ်တာမကဘာအသွေးခေါ်တွေကပြည်ပြပြောင်းလဲရေးတွေဖြစ်နေလဲဆိုတော့ဒါလူမှုရေးဆိုင်ရာsocial chain ပေါ့နော်ဒါအသွေးခေါ်ပြောင်းလဲချက်တွေကဒါတွေကဖြစ်လာတယ်ဥပမာမိနစ်တုန်းကဆိုရင်ဒါအမျိုးသမီးတွေဒါဖခင်ရဲ့အမှုတော်တာသနာလုပ်ငန်းမှာဟိုဒီအမျိုးသားတွေရဲ့ပေါ့နော်ဒါတာဝန်ကိုတန်းတူယူတင်ပါတယ်ဆိုတော့ဒါဟိုဘယ်လိုပြောမလဲ campaign လေးတွေပေါ့နော်ဒါတွေဖြစ်ပေါ်ခဲ့တယ်ဆိုတော့ဒီအရာတွေဖြစ်ပေါ်သွားတဲ့အချိန်မှာကျမတို့ကချင်လူမှုအတိုင်းအတာပြောတာရှိတယ်။အဒီကိစ္စတွေအခုတော်လိုင်းရေးကိစ္စလေးနင်းတို့ဒီကြားမကိစ္စတို့ဘာတို့တခြားတာဘာသာရေးနဲ့ဆိုင်တဲ့ကိစ္စတွေဆိုလို့ရှိရင်ဒါနောက်မှထည့်သွင်းစဉ်းစားရမယ့်အချက်ပေါ့နော်။ဒါအခုပြောတယ်ဆိုတာနင်းတို့တွေကဒလန်လားဆိုတော့ဟိုကျမတို့ဒါဟိုတစ်ထည့်ဝင်ပါဝင်ဦးဆောင်တဲ့သူတွေကဒီလောက်ထိဆွတ်ဆွဲခံရတာမျိုးရှိတယ်။ဆိုတော့အခုဒီမှာလဲကျမမေးချင်တာကစစ်တပ်ကိုအရင်ဖြုတ်ချမယ်ပြီးရချင်းကျမလူနည်းစုအရေးကိုနောက်မှတောင်းကြဆိုကြမယ်ဆိုတော့စဉ်းစားချက်မျိုးတော်တော်များများရှိနေတယ်။ဆိုတော့ဒီလိုစဉ်းစားချက်ပေါ်မှာဆရာရဲ့တုံးသက်ချက်ကဘာဖြစ်မလဲသူတို့ကိုကျမတို့ဟိုဘယ်လိုပြန်ပြီးတော့ပေါ့နော်အဲဟိုဘယ်လိုပြောမလဲတုံ့ပြန်ကြမလဲပေါ့သူတို့ဒီလိုတုံ့တက်ချက်ပုံမှာဆရာရဲ့အမြင်ပေါ့နော်ဆွေးနွေးဖို့တက်ဆရာကိုအချိန်ပေးပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မှန်ပါတယ်လူတော်တော်များများဟိုကဘုံရင်သူတိုက်ကြပါကိုရင်သူပြီးမှကြံတာကျွန်တော်လောက်ကြမယ်ဆိုတဲ့စကားလုံးလူမျိုးလေးတွေပြောလာကြတယ်အမှန်ပွင့်လင်းပြောရင်လက်မျိုးပြောလာတာကတော့ဆိုရီဘွားတွေကြည်ရှိကြည်လိုက်တော့မှန်တယ်အောင်ရှိပြီမဲ့ဒါမဲ့လက်တွေ့မှာကျွန်တော်ပြန်ကြည့်ရန်ကိုအနေနဲ့လည်းများပါတယ်ရန်ကိုလည်းမှားရင်းနဲ့ယူဆပါကျွန်တော်တို့ရဲ့တိုက်ပြည်ရဲ့ရှိနေတဲ့လက်ရှိထင်းချင်းအခြေအနေကကျွန်တော်တို့ကလူလက်ရေးမရခင်ခြေနေသေးဟိုကကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ဆောင်ရွက်ပါမယ်ဆိုတော့ခုနကကျွန်တော်ရှေ့မှာလည်းဆွေးနွေးခဲ့ပြီပင်လုံစာချုပ်ဂရီကုတ်တွေလုတ်ခဲ့တာတော့မှကျွန်တော်တို့ရဲ့အနာဂတ်တိုင်းပြည်ပြောင်းလာတဲ့ချိန်မှာကျွန်တော်တို့ဒီဂရီမတီမှုတွေကြောင့်ပြဿနာတက်လာကြရတယ်ဆိုတော့အဲအခြေအနေမျိုးတွေကျွန်တော်ရှိခဲ့တယ်เนาะနောက်တစ်ခုကကျွန်တော်တို့ရဲ့နိုင်ငံရေးဖြတ်သန်းမှုမှာအာမိသီဟိုမှာခြေချင်းမုန်းခြင်းမှာပါဘူးကျွန်တော်အနေနဲ့ပြောခဲ့လို့ရှိရင်ဒီ88မှာဖြစ်လာခဲ့တဲ့88မှာဆိုရင်လည်းဒီရှိနေတဲ့တော်လိုက်အင်အားစုတွေကိုဒီလက်နက်ကိုင်เนาะတိုင်းတိုင်းအင်အားစုတွေအများကြီးဝန်းရံခဲ့တာပါတယ်နောက်တော့မာနဘလော့ဂရီမန့်တွေပါစာချုပ်တွေပါကျွန်တော်ချုပ်ဆိုခဲ့တယ်ပင်လုံစာချုပ်လို့မျိုးပဲဒါမဲ့အဲ့စာချုပ်တွေအဲ့မှာပြီးခဲ့တဲ့ဂရီကုတ်တွေလည်းကျွန်တော်တို့ကဒီနေ့ချိန်မှာမတီးကျွန်တော်ဂရီမတီးခဲ့ဘူးမတီးခဲ့လို့ဆိုတဲ့အနေထားမှာလည်းဒါကလည်းခုနပြောသလိုနိုင်ငံရေးတိုင်းဝဲမှာပါဝင်နေတဲ့တော်လိုက်မှာပါဝင်နေတဲ့လူတစုလောက်ပဲတီးခဲ့တယ်ဒီတာမန်ပြည်သူလူထုကြားထဲမှာဒီမာနေဘလော့ဂိမတ်ဆိုတာလည်းဘာမှမသိဘူးပင်လုံစာချုပ်ဆိုတာလည်းကြားဘူးတာလောက်ပဲရှိရဲသူရဲ့နေသားရဆိုတာဘာမှမသိဘူးဆိုရဲခြေနေမျိုးတွေဖြစ်တယ်ဖြစ်နေဆိုတာဒီလိုမျိုးကျွန်တော်တို့ရုံးမတ်တွေကြားနာချပြီးလုပ်ခဲ့တော့မှဒီလောက်နေထားတာဖြစ်နေရဲဆိုရင်ကျွန်တော်တို့ဒီနေ့ပုံရံသူကျွန်တော်တိုက်လိုက်ပါပြီကဲဟုတ်ပြီကျွန်တော်မင်းစရာမင်းကိုရှိရင်မင်းအောင်တက်ပြီးမှကျွန်တော်ဆွေးနွေးကြမှာလားအဲ့ချိန်မှာဆွေးနွေးခဲ့လို့ကျွန်တော်တို့မပြေလည်ခဲ့ကြဘူးပြဿနာဖြစ်လာရင်အားလုံးမှလည်းပြန်ကြည့်လိုက်ဒီနေ့တော်လိုင်းရဲ့ကျိုးဆက်ကြောင့်เนาะဒီဒီမင်းအောင်လည်းအာနာသိန်းလည်းကျိုးဆက်ကြောင့်ကျွန်တော်တို့အားလုံးပါဒီရဒီသတိုင်းမှာကျွန်တော်တို့ဘာဖြစ်လာကြပြီလဲဆိုတော့ကျွန်တော်လက်နက်ကင်တပ်ဖွဲ့ပေါ်လာကြပြီလက်နက်ကင်တော်လိုင်းရဲ့ကြောင့်ပေါ်လာကြပြီချို့တော်ဟာဒီအဲ့တော်ပေါ်လာခဲ့တဲ့လက်နက်ကင်တော်လိုင်းအင်အားစုကလည်းလက်ရှိရှိနေတဲ့ခင်းကျင်းမှာပြန်ကြည့်လိုက်ရင်တသိတသာစစ်တပ်ရဲ့သဘောတော်ပေါ်ပါမှာကျွန်တော်တို့အမိတ်ပေးမှုဗိုလ်ချုပ်ကင်မှုကိုကျွန်တော်တို့ကမကြိုက်တော့လဲပဲလက်မခံတော့လဲပဲဒါပေမဲ့စစ်တပ်ကစစ်သဘောတော်ပါဝါပါပြန်ကြည့်လိုက်ရင်အမေပေးကုတ်ကဲမှုစနစ်ချင်းရောကော်မန်ကကျွန်တော်ရှိနေတာဒါပေမဲ့ဒီနေ့ရှိနေတော်လိုင်းအင်အားစုတွေကဟိုပြောမှဆိုရင်သူ့ရက်နဲ့သူ့ဆက်နဲ့ကျွန်တော်တို့ပြောမှဆိုလို့ရှိရင်တော်လန်နေတဲ့အနေအထားမျိုးရှိတယ်ချင်းရောကော်မန်မှာတစုတစည်းရဲ့အောက်ထဲမှာမရှိနေတဲ့ခြေမျိုးရှိတယ်ဒီလိုပြန်နေတဲ့လက်နက်ကင်တပ်ဖွဲ့တွေပါကျွန်တော်နိုင်ငံရေးရှိပန်းချက်တွေကဘုံသဘောတူညီချက်ကျွန်တော်တို့မယူရဘူးဆိုရင်ကျွန်တော်တို့ကတစ်ချိန်ညရင်ဒီဟာပြည်ရင်ကျွန်တော်တိုင်းပြည်ကိုဒီမင်းအောင်လည်းပြုတ်ကြပြီပြည်ရင်စစ်ထက်တွန်းပို့တဲ့အခြေအနေမျိုးလည်းဖြစ်သွားသလိုကျွန်တော်တိုင်းပြည်ကနောက်တစ်ခါဘာဖြစ်လာနိုင်မလဲဆိုတော့စစ်ပြည်ကိုဦးစီးတဲ့ရရှိနေတဲ့ဒီလက်နက်ကင်အင်အားစုတွေကတဖြည်းဖြည်းနဲ့ကျွန်တော်တို့က
ပုံစံပြောင်းသွားပြီးတော့မှစစ်ပြင်ဦးစီးတဲ့ပုံစံမျိုးတွေဖြစ်သွားမယ်ဖြစ်သွားမယ်ဆိုတဲ့အတွက်ကြောင့်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ကနိုင်ငံရေးမှန်ချက်ကကျွန်တော်တို့ရန်ကိုရည်ကြည့်ပါတယ်နိုင်ငံရေးမှန်ချက်သဘောတူညီချက်ဒီဟာကျွန်တော်တို့လက်တွေ့တော်လှန်ရေးကြားထဲမှာ parallel ကျွန်တော်တို့လုပ်ရမှာအဲ့အတွက်ကြောင့်မို့ကျွန်တော်ရှေ့မှာလည်းကျွန်တော်ပြောခဲ့သလိုပဲနော်မင်းအောင်လိုက်စစ်တပ်မင်းအောင်လိုက်ပါဝင်ဒီစစ်တပ်ကိုတော်လှန်နိုင်ငံရေးကဖယ်ရှားတဲ့အခြေအနေနဲ့လူနည်းစုဖွင့်ရေးတွေကာကွယ်နေတဲ့ဟာကျွန်တော်တို့ကဟိုဒင်းကားတစ်ခုရဲ့ခေါင်းနဲ့ပန်းလိုပဲနော်တခုနဲ့တခုပြန်လည်တည်ပြီးနေတဲ့အခြေအနေမျိုးရှိတယ်။ဆိုလိုချင်တာလူနည်းစုဖွင့်ရေးတွေကာကွယ်မှုမရှိလာလို့ရှိရင်လူနည်းစုတွေရဲ့ပူးပေါင်းပါဝင်မှုမရှိလာရင်လည်းတနည်းပြောရင်ဒီဒေါ်လာရဲ့အောင်မြင်မှုကျွန်တော်တို့ရမယ့်အခြေအနေမျိုးမဟုတ်ဘူး။မအောင်မြင်နိုင်ဘူး။ဒီနေ့ဒေါ်လာရဲ့မဟာမိတ်ဆက်ဆံရေးဒီနေ့စူးစီးညီညွတ်တဲ့မဟာမိတ်ဆက်ဆံရေးဘလောက်ထိကောင်းလဲကျွန်တော်တို့ alliance sister ဘလောက်ထိကောင်းလဲကောင်းသလောက်ကျွန်တော်တို့ရှေ့မှာလည်းကျွန်တော်စနစ်ကဒေါ်လာရဲ့ကျွန်တော်ဒေါ်လာရဲ့ပို့ပြီးတော့မြန်မြန်ဆန်အဆုံးသတ်မယ်။ဆုံးသက်ပြီးတော်လည်းလုံးကာလအတွင်ကူပြောင်းရင်းနဲ့ပြန်လည်တိဆောက်ရေးကာလမှာလည်းအစဉ်ပြေချောမွေ့မွေ့နဲ့ဖူးထစ်မရှိပဲကျွန်တော်သွားနိုင်တဲ့ခြေတူရှိတယ်။တကယ်လို့မရှိပဲနဲ့ကျွန်တော်တို့ကဘာလဲဆိုတော့ဟိုဘုံရင်သူမရှိလာလို့ရှိရင်ကျွန်တော်တို့ကဘာဖြစ်လာအခုချိန်မှာကျွန်တော်လက်တလုံးမှာနိုင်ငံရဲ့လူနည်းစုရေးကကာဝယ်မှုတွေခိုင်မာတဲ့သဘောတူညီချက်တွေမယူတော့ဆိုရင်လက်တလုံးမှာကျွန်တော်ဘုံရင်သူကြောင့်ကျွန်တော်တို့စူးစီးတရားအောင်ရှိနေပေမဲ့ဘုံရံသူပြိုကွဲလာတဲ့ချိန်မျိုးကြရင်ကျွန်တော်တို့ကတစားစီပြိုကွဲသွားမဲ့ချိန်မျိုးတွေကျွန်တော်ရှိတယ်။ဒါမျိုးတွေကလည်းကျွန်တော်တို့ရဲ့သမိုင်းသင်ကန်းစာမှာတွေ့ရတယ်။ကမ္ဘာသင်ကန်းစာတွေမှာလည်းကျွန်တော်တွေ့ရတယ်။တွေ့ရတဲ့ဆိုတဲ့အနေထားမှာဒီချိန်မျိုးကျွန်တော်တို့ကဖက်ဖြစ်ခံလို့ရတော့ကျွန်တော်မရတော့ဘူး။เนาะအဲ့ဒါတစ်ချက်ကကျွန်တော်တေချာဖို့ကျွန်တော်လုပ်ရမယ်။နောက်တစ်ခုကဒီလိုခေချင်းမျိုးလောက်ထားမှာလည်းကျွန်တော်တို့ဒီနေ့ကျွန်းလွန်တဲ့သူတွေလူခွေချိုးဖောက်မဲ့သူတွေကိုတွင်ကူပြောင်းရှယ်တရားမျှတမှုပေါ်ဆောင်ရမယ်။ပေါ်ဆောင်နိုင်မှသာလေလေကျွန်တော်တို့ကပြောမယ်ဆိုရင် sense of impunity လို့ခေါ်တဲ့ကျွန်တော်တို့အပြစ်ပိတ်ခံတောင်းဝင်မှုတောင်းခံမှုကနေလုကင်းနေတဲ့လေးထောက်ကိုကျွန်တော်တို့ကဖယ်ရှားနိုင်မယ်ဖယ်ရှားနိုင်မှသာလေကျွန်တော်တို့ကဒီလူတွေကကျွန်တော်တို့ဒီလူတွေကိုကျွန်တော်တို့ကဘာလဲဆိုတော့တောင်းဝင်မှုတောင်းခံမှုလုံနိုင်မှသာလေသင်ကူပြောရေးဆိုင်ရာတရားမျှတမှုလုံနိုင်မှသာလေကျွန်တော်တို့ကဒီလူတွေကနေရမ်းနေလုကင်းမှာဥမာပြောမယ်2008ချိန်ကအောက်မှာကျွန်တော်နောက်ကြောက်ပြန်ချိုးတက်ရောက်မှုမရှိစေရဆိုတဲ့သတ်မှတ်ချက်ရောက်ကျွန်တော်လူခွေချိုးပေါက်တဲ့သူတွေကချိုးပေါက်တဲ့ဒီတရားခဏ်ကြီးကကျွန်တော်တို့ကအရေးယူမခံရတဲ့ဖြစ်2008ချိန်ဦးအောက်မှာတရားဝင်မှုတွေရပြီးတော့နိုင်ငံရေးစီးပွားရေးမှာပို့ပြီးတော့မှလုတ်ပိုင်ခွင့်တွေရလာတယ်ဒီလူတွေကပဲကျွန်တော်တို့ကပို့ပြီးလဲရဲဆဲဖြစ်လာပြီးဒီနေ့ချိန်မှာဒီမိုစီဆိုးရဆွေလက်အောက်မှာဘာဖြစ်လာခဲ့လဲဆိုတော့ကျွန်တော်တို့ဆိုမွတ်စလင်ဒီတမိုင်းတစ်လျှောက်မှာပြန်ကြည့်လိုက်ဒီဒီမိုစီဆိုးရ2015နဲ့20ကြားထဲမှာမွတ်စလင်ကင်းစင်နဲ့လွတ်တော်ဖြစ်ခဲ့တာဒါပရမောင်းဆုံးသောမြန်မာတမိုင်းမှာပရမောင်းဆုံးသောလွတ်တော်ဖြစ်လာခဲ့တာเนาะနောက်တစ်ခုကဂျန်နိုဆိုက်ဆိုတာဟာအခုကျွန်တော်ဖြစ်လာခဲ့တယ်တေချာပေါ့ကျွန်တော်တို့ကဒီနေ့ချိန်မှာလူနည်းစုရေးရာကိုကျွန်တော်တို့ parallel မလုပ်လာရင်ကျွန်တော်တို့ကျွန်တော်တေချာပေါ့ပြောရဲပါတယ်ကျွန်တော်တိုင်ပြည်ကမင်းဟောင်းလိုက်ပြုတ်ကြပြီးွားရင်ကျွန်တော်တို့ကဒီခိုင်မာတဲ့သဘောတူညီချက်သတိကုဏ္ဏမရှိပြည်ရင်းစစ်စီဥတီသွားနိုင်တဲ့နောက်တစ်ချိန်တန်တဲ့ရတဲ့ဥတီသွားနိုင်တဲ့အခြေအနေမျိုးရှိပါတယ်ရှိတယ်ဆိုတဲ့အတွက်ကြောင့်မလို့အဲ့ဒါကျွန်တော်တို့ရန်ရှိကြည့်ပါတစ်ဖက်တည်းမှာလည်းကျွန်တော်တို့ကဘာလုပ်ရမလဲဆိုနိုင်ငံရဲ့သဘောတူညီချက်ယူထားဆိုလောက်ထားဆိုတစ်ဖက်မှာလည်းကုဏ္ဏတော်ကဆိုရှယ်ချိန်းလို့ခေါ်တဲ့တွေးခေါ်ယူဆပိုင်းလူငယ်တွေရဲ့သဘောတွေးခေါ်ယူဆပိုင်းဒီလူကြီးတွေရဲ့တွေးခေါ်ယူဆပိုင်းကြောင်းလဲဖို့လေဒီချိန်မှာတဆွမ်းသမျှကျွန်တော် awareness လေးလုပ်ဖို့လိုအပ်တယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကမင်းအောင်လည်းရေဖြုတ်ချကြံတာတော့မှရှင်းမယ်ဆိုတဲ့ယူဆလက်တွေ့လည်းမကြပါဘူးပြောမှဆိုရင်ဟိုပြောမှဆိုရင်ကျွန်တော်အနေနဲ့ဟိုဗိုင်မဲတဲ့လုပ်ရက်တစ်ခုလို့တော့ကျွန်တော်မြင်မိပါတယ်အဲ့တဲ့ကြောင့်မို့ဒီကိစ္စတွေကတပြိုင်နက် parallel လုပ်ရမှာပါအဲ့တဲ့ကြောင့်မို့ကျွန်တော်ဒီရွယ်ချက်နဲ့ပဲကျွန်တော်အနေနဲ့ပြန်ကြည့်လိုက်ရင်ကျွန်တော်ဟိုအနေနဲ့ဥဒ Minority Fact Institute ကိုကျွန်တော်ထူထောင်ခဲ့တယ်ဆိုတဲ့ဟာလေဒီရွယ်ချက်နဲ့ပါဘာလို့စစ်တပ်ကိုထူထောင်မဲ့စစ်တပ်ကိုတိုက်မဲ့ဖွဲ့စည်းတွေအများကြီးပဲဒါမဲ့ကျွန်တော်တိုက်ပြစစ်တပ်ကနိုင်ငံရေးကဖယ်လိုက်တာနဲ့ပြီးွားမှာမဟုတ်ဘူးเนาะကျွန်တော်တိုက်ပြနိုင်ငံရေးပြည်ပကတည်ငြိမ်ချက်မှုပြီးမဲ့ဆိုရွှင်စစ်တပ်ကနိုင်ငံရေးဖယ်ဒီလူနည်းစုပြဿနာကိုဖြေရှင်းနိုင်ကျွန်တော်တိုက်ပြနောက်တစ်ချိန်ဒီတန်တရားပြည်ရေးစစ်တန်တရားထဲမှာဆက်နှစ်နေမှာဖြစ်တဲ့အတွက်ကြောင့်ရောင်းမှားရင်းပါတယ်အဲ့တဲ့ကြောင့်မို့ကျွန်တော်လည်းညီကိုချုပ်ပြောရရင်เนาะတပြိုင်နဲ့လက်တလုံးမှာတော်လိုင်းအင်အားစုတွေဒီစတိတ်ဟိုရာတွေနဲ့ဆောင်ရွက်သက်ပါတယ်လို့ပြောကြရတဲ့ကျွန်တော်ရဲ့တင်ပြချက်ကိုဒီကိုချုပ်ပြစီကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ participant တို့ဖိတ်ခေါ်ပါမယ် zoom in ကိုအချိန်ပေးပါတယ် mic ကိုဖွင့်ပြီးတော့ပါဝင်ဆွေးနွေးပေးဖို့အချိန်ပေးပါတယ်ရှင့်ဟုတ်ကဲ့ဟိုကျေးဇူးများကြီးတင်ပါခင်ဗျာဟိုကျွန်တော်နာမည်တော့ zoom in ပါခင်ဗျာကျွန်တော်ဟိုနားထောင်ရတာလည်းအများကြီးဟိုဟိုခေါ် idea အသစ်တွေလည်းရပါတယ်ကျွန်တော်ဟိုမေးခွန်းလေးကတော့နှစ်ခုပါဗျာတစ်ခုကတော့ရှေ့မှာလည်းကျွန်တော်တို့အကုန်လုံးဆရာတွေဆွေးနွေးခဲ့ကြတဲ့ဒီ federal ဆိုတာနဲ့ပတ်သက်ပြီးတော့ဗောနော်ဟိုအားလုံးကပြောကြရတဲ့ကျွန်တော်တို့ဟိုဗမာပြည်ကိုလည်းဗမာတွေကိုလည်းကျွန်တော်တို့ဒီ federal unit တစ်ခုပြည်အောင်စုတစ်ခုအနေနဲ့ဟို
ပြည်ထောင်စုရေး unit federal unit တခုပြည်နယ်တခုအနေနဲ့ထားမလားဆိုတဲ့ idea ပေါ့ဟိုဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မေခွန်ပထမမေခွန်ကတော့မေးချင်တာဆိုတော့ဒီဟိုတော်တော်များများဟိုပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှဒါဒီတကယ် hot debate ပေါ့ဆိုတော့တော်တော်များများပြောကြတယ်ပေါ့နော်ကဘာပေါ်မှာလဲဒီပမာဟိုပြည်နယ်တခုပြင်မယ်ဆိုတဲ့ဟာတနည်းအားဖြင့်ဒီဟိုဟာ ethnic federalism ပေါ့နော်ဆိုတော့ဒီတိုင်းဒါလူမျိုးစုကိုအခြေပြုပြီးဖွဲ့တဲ့ federal ဟာကျွန်တော်အောင်မြင်တာနဲ့ကြာရှုံးတော့ကြည့်ရင်ကမ္ဘာမှာရှိတဲ့နိုင်ငံတွေတော့များများကြာရှုံးတဲ့နိုင်ငံတွေကပဲကျွန်တော်တို့များသွားတယ်ပေါ့နော်ဆိုလေးလံထားတဲ့စစ်တမ်းတွေရအောင်မှာအီသီယိုးပီးယားတို့နိုင်ဂျီးယားတို့အစရှိတဲ့နိုင်ငံတွေအများကြီးဥပမာပေးကြတယ်ဆိုနောက်တစ်ခုကတော့ကျွန်တော်တို့အောင်မြင်ကြာရှုံးသွားတဲ့အဓိကရည်ချက်ကတော့ဒီလူမျိုးကျွန်တော်တို့ဖွဲ့လိုက်ခြင်းအပြင်လူများစုကြီးဖြစ်နေတဲ့ဟိုလူတွေကိုပြည်နယ်တစ်ခုပေးလိုက်ခြင်းအပြင်ကျွန်တော်တို့ဒီဟိုသွားပြီးတော့မှဒီ core state သွားဖွဲ့လိုက်တာပေါ့နော်အဲ့လိုဖွဲ့လိုက်ရင်တို့ dual power ပေးသလိုဖြစ်သွားလိမ့်မယ်ကျွန်တော်တို့ဟို federal level မှာရောဒီအောက်ကကျွန်တော်တို့ဒီ outlet လို့ပြောနေမှာရောဒီလူများစုရဲ့ majority ဖြစ်နေတဲ့အခါမှာတို့ပို့ပြီးတော့မှကျွန်တော်အသာစီးရသွားလိမ့်မယ်ပေါ့ဆိုတော့နောက်တစ်ခုကတော့ကျွန်တော်စိုးရင်ချက်ကတော့တရားဝင်ကျွန်တော် nationalist ကိုတွန်းအားပေးတယ်လို့ဖြစ်သွားမှာပေါ့နော်ဆိုတော့ဒီလူတွေကပို့ပြီးတော့မှဒီခုနကကျွန်တော်တို့မဘာသာလို့ဟာရေးဗမာ nationalism တွေတိုင်းပို့ပြီးတော့မှကျွန်တော်လူမျိုးစုကိုအခြေပြုပြီးတော့မှစီယုံကြကျွန်တော်လောက်ကြတဲ့နိုင်ငံကြီးပို့ပြီးအားကောင်းလာကြလိမ့်မယ်ဆိုတော့ဒါတွေကတော့သူ့ရဲ့ဟိုအခြေခံကျွန်တော်တို့စိုးရင်ချက်တွေပေါ့နော်ဆိုတော့ဟိုရှုကတော့ကျွန်တော်ဒီလိုမျိုးလူမျိုးစုအခြေခံပြီးဖွဲ့မဲ့ဟာမြန်မာလူနိုင်ငံအခြေအနေနဲ့ကြည်အနေများတယ်ဆိုပြီးပြောကြပါတော့เนาะဆိုတော့ဒီပမာရောဟိုကျွန်တော်တို့ဒီဟိုပမာပြည်နယ်ဖွဲ့ဖို့ဆိုတော့အရေးမှဒီလိုစဉ်းစားချက်တွေရောရှိလားပေါ့เนาะဆိုတော့ဒါလေးကိုလည်းဒီစိုးရင်ချက်တွေရောကျွန်တော်တို့ဟိုထက်ချင်းစဉ်းစားမျိုးရှိလားဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲတကယ်ပမာပြည်နယ်ဖွဲ့မှကျွန်တော်တို့ကောင်းမှာလားအဲ့လိုဖွဲ့လိုက်ရောတကယ်အဆင်ပြေသွားမှာလားဆိုတာလေးသိချင်တာပေါ့နောက်တစ်ခုကတော့ဟိုဆရာတင်းစော်ဟင်းတို့ကောလည်းပြောသွားတာပေါ့နော်ကျွန်တော်တကယ်ဟိုပြည်နယ်အားလုံး꿰ပြီးကိုယ်နိုင်ငံကိုထူလိုက်ရင်ဒါအကောင်းဆုံးပေါ့ဆိုတော့ဒါကကျွန်တော် idea ကဟိုတော်တော်လေးဒါဟိုဟိုတိုးတက်တဲ့ progressive ဖြစ်တဲ့ idea ပေါ့ဒါအခုတော်တော်ဟိုတချို့ပြည်နယ်လည်းဒါဒီလိုမျိုးရည်မှန်းတာတွေပါရှိရပေါ့ဒါပေမဲ့လည်းတကယ်လက်တွေ့ဒီ practical challenge အနေနဲ့ကြည့်လို့ရှင်အဲ့လိုဖြစ်သွားရင်ရောကျွန်တော်တို့ဒီကဘာဒါတွေကိုကျွန်တော်တို့ဟို state အနေနဲ့တတ်မှတ်မှာလားပေါ့နော်မတတ်မှတ်ဘူးအသိမှန်ပြူဆိုအားလုံးဒီရှင်းပြမယ့်အကုန်လုံးကကျွန်တော်တို့face state ဖြစ်ပြီးဝရုံသုံးခိုင်းနေပဲဖြစ်နေမှာလားပေါ့เนาะဒါကတော့ပထမမေးခွန်းတစ်ခုအမြဒုတိယမေးခွန်းကတော့ဟိုဒီ topic နဲ့ဟိုဟို direct relevant ဖြစ်ရလားတော့မသိကျွန်တော်ဟိုစိတ်ဝင်စားတာအခုလက်ရှိဒီကျွန်တော်မြန်မာနိုင်ငံတော်လိုင်းဖြစ်စဉ်တစ်ခုလုံးမှာကျွန်တော်တို့ဒီအိန္ဒိယနေဖြစ်တဲ့ဒီတရုတ်တို့ထိုင်းတို့အိန္ဒိယတို့ကဘယ်လောက်ထိကျွန်တော်တို့အရေးပါနေလဲပေါ့ဆိုတော့ခုနတော်လိုင်းကြီးမှာဦးဆောင်နေတဲ့ဒီ NUCC NUG အစားဖြင့်တခြားသောတိုင်းသားကျွန်တော်တို့တော်လိုင်းရဲ့အင်အားစုတွေလက်နက်ကင်အဖွဲ့အစည်းအားလုံးကဒီနိုင်ငံတွေနဲ့ဆက်ဆံရေးကဘလို့မြင်ရှိလဲပေါ့နော်ပြောချင်တာကတော့ဒီနိုင်ငံကိုဒီနိုင်ငံတွေကိုကိုယ်ပပအောင်စီယုံနိုင်ရလားဒီနိုင်ငံတွေရောတော်လိုင်းဘက်မှာဘယ်လောက်ထိကျွန်တော်တို့အောင်မြင်နိုင်ဖို့ဘက်မှာဟိုတက်ရောက်မှုရှိနေလဲပေါ့နော်ဆိုတော့ဒီလက်ရှိစကားစကားနဲ့ကျွန်တော်တော်လိုင်းအင်အားစုနဲ့ရှင်ဒီအနီးကပ်ဖြစ်တဲ့ကျွန်တော်တို့အရန်ရေးပါတဲ့ဒီထိုင်းတို့တရုတ်တို့အိန္ဒိယတို့ကဘယ်သူနဲ့ဆက်ဆံရေးပိုကောင်းနေလဲပေါ့ကျွန်တော်ဘက်ကရောတော်လိုင်းအင်အားစုတွေဘက်ကရောကောင်းကောင်းဒီနိုင်ငံတွေကိုကိုယ်ပစီယုံနိုင်ရလားဒါမှမဟုတ်သူတို့ရဲ့ဒီနိုင်ငံကြေး policy မှာဒီနိုင်ငံတွေကိုကောင်းကောင်းကျွန်တော်တို့ဟိုချီတွေ့ဆက်ဆံနိုင်ရလားဆိုတာလေးသိချင်တာပါခင်ဗျာဟိုကျေးဇူးများကြီးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟိုခုနကျွန်တော်မေးပါတာ NG နောက်နေပဲကျွန်တော်ပြန်ကောက်လိုက်ပါပါနော် NG နဲ့ NG နေနဲ့1980နိုင်ငံသားဥပဒေကိုဘာကြောင့်မဖြတ်သိမ်းလဲဆိုတဲ့ကိစ္စကတော့ကျွန်တော်ကိုယ်တိုင်လည်း NG ထဲမှာထဲဝင်မပါသေးတော့မပါလဲမပါဘူးပေါ့မပါတော့သူတို့ကတော့ပိုသိပါလိမ့်မယ်ဒါမဲ့ကျွန်တော်တို့အနေနဲ့လည်းတဆန်းသလောက် advocacy လုပ်ထားတဲ့ပိုင်းလေးတွေရှိတယ်ချို့တော်နေရာမှာ NGO ရဲ့ဟိုလူ့ခွင့်ရေးဝန်ကြီးဌာနအနေထားအနေနဲ့တော့ဟိုသူတို့အနေနဲ့ဟိုလက်ရှိမှာကျွန်တော်သိရသလောက်ကျွန်တော်ကိုယ်တိုင်လည်း interview ဖြေပြီးခဲ့တယ်သူတို့နဲ့စစ်တမ်းလေးစာပေလေးကောက်ရတဲ့သဘောလေးရှိတယ်ကောက်နေဆွဲနေရာမှာဟောက80နှစ်နိုင်ငံသားဥပဒေကိုပြုပြင်သင့်လားပြန်ပြင်ဆင်သင့်လားချက်သိမ်းသင့်လားဆိုတဲ့နေရာမှာကျွန်တော်အနေနဲ့တော့သဘောထားမှတ်ချက်ကျွန်တော်တို့ပြီးထားတာကျွန်တော်တို့ခွင့်အနေနဲ့ပြီးထားတာတော့လုံးဝဖြတ်သိမ်းသင့်မှာဆိုတော့သဘောထားမှတ်ချက်ပြီးထားတယ်အဲ့ဒါကိုလည်းသူတို့အနေနဲ့ interview တွေပါတော့လုပ်သွားပြီးဆွေးနွေးလိုက်ဒါပေမဲ့ဒီနေ့ချိန်ထိတော့တရားဝင်သူတို့ကြေညာမှုကိုကျွန်တော်မလုပ်သေးဘူးနောက်တစ်ချိန်ကျွန်တော်တို့အနေနဲ့လည်းတခြားသောဖွဲ့စည်းနဲ့ပေါင်းပြီးတော့မှနောက်တခြားသောကျွန်တော်မေးဖက်ဖွဲ့စည်းနဲ့ပေါင်းပြီးတော့မှ statement လေးထုတ်ထားတယ် statement လေး and those workshop လေးလုပ်ပြီး statement ထုတ်ထားတယ်အဲ့ထုတ်ထားတဲ့ statement ကိုလည်းကျွန်တော်သက်ဆိုင်အဝကြီးစွာဖွဲ့ကိုလည်းကျွန်တော်ပို့ထားပြီးပါပြီပို့ထားပြီးသားဆိုတော့ policy decision making ကတော့သူတို့ရဲ့ဆောင်ရမ်းမဲ့ဘက်ပေါ့နော်ကျွန်တော်လိုအပ်မဲ့ဘက်ကတော့ကျွန်တော်လုပ်ထားပြီးပါပြီအဲ့ဒါတော့သူတို့ရဲ့ဟ
ပုဂ္ဂိုလ်အတီချူအနေနဲ့ဆိုင်ရတယ်။ဒါမဲ့ခုနရှေ့မှာလည်းကျွန်တော်ဆွေးနွေးခဲ့သလိုပဲဟိုပို့ရင်လည်းဝေဖန်ဆွေးနွေးရင်ဝေဖန်ရတာဆိုင်ထောက်ပြတာပေါ့နော်။ထောက်ပြရင်တော့တေချာဘောကကျွန်တော်တို့ဒီဘက်မှာလူနေစုရင်းနဲ့ပတ်သက်လာလို့ရှိရင်ဒီတော်လိုင်းဥဆောင်အင်အားစုတွေနဲ့ပတ်ကြည့်လိုက်လို့ရှိရင်အဲပြောမစွေရဲ့အောင်ဆိုင်မှုဒလီထားမှုနည်းနေသေးရဲ့ဆိုတဲ့ပုံစံမျိုးတွေ့ရတယ်။သူတို့တွေနဲ့ဖက်ဒရယ်လို့ပြောထားတယ်။ကျွန်တော်တိုက်ပြရဲ့ဒီတော်လိုင်းရေးအခြေအနေလက်ရှိအခြေအနေကရွေးချယ်စရာမရှိပါဘူး။ရွေးချယ်စရာမရှိဆိုတော့ကျွန်တော်တို့ပြီးဝိုင်းကျွန်တော်တို့ရဲ့ပြန်ထူထောင်မဲ့နိုင်ငံဟိုဖက်ဒရယ်ဒီမိုကရက်တစ်ကန်ထရီဖက်ဒရယ်ဆိုတာတော့ရင်လာမှာပါဒီမိုကရေစီကနောက်မှာပါနော်ဖက်ဒရယ်လို့ပြောရင်ဒီမိုကရေစီကတော့ကျွဲကူးကြီးပါပါပြီးသားပါပဲ။ဒါမဲ့ကျွန်တော်တိုက်ပြလက်ရှိရှိတရားကိုကျွန်တော်တို့နော်ကြည့်ရမယ်ဆိုလို့ရှိရင်ခုနကိုစုပဲပြောသွားတဲ့ပုံစံမျိုးနဲ့ကျွန်တော်ပြန်ကြည့်ရမယ်ဆိုလို့ရှိရင်လက်ရှိအချိန်ဒီမှာကျွန်တော်ဒီတော်လိုင်းပြီးဝိုင်းဘေးအောင်လိုင်းကြဆုံးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီနေ့ဖရနိုင်ငံထူတော်မို့စမှာကျွန်တော်တို့တကယ်ကိုစိန်ခေါ်ဖို့ပါလက်ရှိရှိတရားမှာပါကျွန်တော်လေးလာရသလောက်သုံးသပ်ရသလောက်ဆိုရင်ဒါကျွန်တော်အနေနဲ့ personal မြင်တာကျွန်တော်မြင်ထားတဲ့အမြင်ပါဘာကြောက်လဲဆိုတော့လက်ရှိချိန်မှာဒီတော်လိုင်းပြီးသွားပြီဟုတ်ပြီတော်လိုင်းပြီးသွားပြီကျွန်တော်ဖရနိုင်ငံထူတော်မယ်ဆိုရင်ဖရတခုမှာနိုင်ငံရဲ့သဘောတော်ပါဝါမှာတော့ဘိုးအစိုးရဖြစ်မယ်နိုင်ဖရနိုင်ငံနေအားလုံးမှာပြန်ကြည့်လိုက်လို့ရှိရင်နိုင်ငံတိုင်းနိုင်ငံတိုင်းမှာစစ်တပ်ကဥပမာပြောမယ်ဆိုရင်စစ်တပ်ကတခုတည်းပဲရှိတယ်ပြည်နိုင်ငံတိုင်းမှာနိုင်ငံတိုင်းမူဝါဒတခုတည်းပဲရှိတယ်เนาะဘိုးဆက်အဲ့လိုမျိုးရှိရဆိုတော့နောက်တစ်ခါဒီဗန်နိုင်းနဲ့ပတ်သက်တဲ့စီမံခန့်ခွဲတဲ့တနည်းအားဖြင့်ငွေစက်ကူထုတ်ဝေနိုင်ငွေချေထုတ်ဝေနိုင်တဲ့အာဏာတွေကလည်းပြန်သွားပြည်နိုင်ငံတွေမှာပိုဆိုးရမှာလည်းဆောင်ရွက်တယ်ဒီနေရာမှာကျွန်တော်စစ်တပ်နဲ့ပတ်သက်တဲ့ကာဝေးရေးနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Federal Army ထူထောင်မယ်တနိုင်ငံလုံးမှာတိုင်းပြည်ပြည်နိုင်ငံဖြစ်စစ်တပ်ကတခုတည်းပဲရှိရမယ် Federal Army တခုတည်းပဲရှိရမယ်ဒီနေ့ရှိနေတဲ့ကော်တူလေး Army တွေဒီနေ့ပြောနေတဲ့ဒီ DGB တို့စသဖြင့်ကချင်တို့ဘာလို့လက်နက်စွန့်ပြီးတော့ Federal out ထဲ Federal Army out ထဲဝင်မာလို့ကျွန်တော်ပြောရင်တေချာပေါက်ဘူးမှမဝင်ပါဘူးခုနပြောရကျွန်တော်စီမှာအဓိကစိန်ခေါ်မှုက trust building မှာပြောမယ်ဆိုရင်လက်ရှိအချိန်မှာဟိုလက်နက်ကင်နာလို့လက်နက်ရှိလို့ဒီနေ့ဒေါ်လာရေးမှာပြန်ကြည့်လိုက်အရှိတရားပြောလို့ရှိရင်နိုင်ငံရေးမှာရေးပြီးဆက်ဆက်ခံနေရတဲ့သဘောအမှခေါ်ပြီးဆွေးနွေးခံနေရတဲ့အချိန်မျိုးရှိရင်လက်နက်တာမရှိလာလို့ရှိရင်ကျွန်တော်တို့ကဒီလောက်ထိရေးပြီးမဲ့အချိန်မျိုးမရှိဘူးဆိုတော့ concept ကလည်းဝင်နေဝင်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တခုတော့သိထားမယ်ဒေါ်လာရေးအင်အားစုတွေရောနိုင်ငံရေးမှာရှိနေတဲ့ဒီနေ့ ER တွေရောကျွန်တော်တို့တခုတော့သိထားမှာပါဆိုငါတို့လက်နက်ကန်ရတဲ့ရည်ရွယ်ချက်ကအဓိကပါလေအဲငါတိုင်းသားကြီးဆိုလဲကျွန်တော်တို့ပြန်ကြည့်လိုက်တိုင်းသားကြီးရောက်ရရလေလက်နက်ကန်ရတဲ့ရည်မှန်းချက်ကကျွန်တော်တို့ကိုယ်ပိုင်ပြတ်ထန်းခွင့်ရရည်ဆိုတဲ့အဓိကပုံမှာဥတီပြီးသွားနေကိုယ်ပိုင်ပြတ်ထန်းခွင့်ရရည်ဆိုတဲ့ဥတီရဲ့သွားနေတဲ့အခြေအနေမျိုးမှာငါတို့ကလက်နက်ကိုယ်ပိုင်ပြတ်ထန်းခွင့်ငါတို့ကလက်တွေ့အကောင့်တွေပေါ်နိုင်ပြီးဒီမိချက်ပြီးပေါ်နိုင်ဆိုရင်ငါတို့ရဲ့လက်နက်ကန်လမ်းစဉ်ကကိုယ်ပိုင်ပြတ်ထန်းမှုကင်ဖို့လိုသေးလားမလိုသေးလားဆိုတော့ PDF တွေရောကျွန်တော်တို့ ER တွေရောကျွန်တော်တို့ကစဉ်းစားဖို့ဆိုလိုချင်တာကဦးနာပြောတဲ့ဒါကပြန်ကောက်ရရင်ဟိုငါတို့ကလက်နှစ်ပေါင်း90ရှိလာပြီနှစ်ပေါင်း90လက်နက်ကင်တော့ငါလူရဝင်နေတယ်ဆိုတော့အနေထားမျိုးနဲ့စာလို့ရှိရင်ကို community တက်လာလက်နက်ကင်ရဲ့ရည်မှန်းချက်ကနိုင်ငံရေးဥဆောင်မှုနိုင်ငံရေးရည်မှန်းချက်တစ်ခုတက်ကင်နေဆိုတော့ကျွန်တော်သတိထားရမယ်နိုင်ငံရေးရည်မှန်းချက်တစ်ခုပေါင်းမြောက်သွားရင်တော့ကျွန်တော်တို့ကဒီလက်နက်ကင်လမ်းစဉ်ကကျွန်တော်ပြန်သုံးသပ်မယ်တနည်းအားပြောရင်စွန့်လို့မလားမစွန့်လို့ရှိရင်ပေါင်းစည်းမှာနှစ်ခုကတော့တစ်ခုကတော့ကျွန်တော်တို့ကနိုင်ငံရေးလမ်းပြမြေကိုကတော့ဒီတော်လိုင်းအင်ဟာစုကြီးဂျားထဲမှာနိုင်ငံမှာရှိနေဥဆောင်တဲ့ပုံကူဂျားထဲမှာဟောအီရလူဂျားထဲမှာဟောဂရီမန်တစ်ခုကကျွန်တော်တို့ခက်ခဲမှာမှယူရဖို့ကျွန်တော်တို့ရန်ရေးကြည့်တယ်เนาะအဲ့တကြောင့်မလို့ဒီကအဲ့တကြောင့်မလို့ကျွန်တော်ရဲ့ရှိတရားမှာကျွန်တော်ပြန်ကြည့်လိုက်လို့ရှိရင်เนาะ parallelism သွားဖို့တဲ့စာလို့ရှိရင်ကျွန်တော်တိုက်ပြီးဂျားကန်တစ်ခုနေနဲ့ confederate တစ်ခုကတော့ကျွန်တော်နေနဲ့မြင်တာမလွဲမသွေဖြတ်ရမယ်ခြေလီလို့ဖြစ်တယ်ခုနကိုစုပြောသွားတဲ့အချိန်မှာခွဲထွက်လဲခွဲထွက်ဝါးဝါးတော့အားလုံးရှေ့မှာလဲကိုတုံညတို့ဘာလို့လဲဆွေးနွေးဝါးခွဲထွက်ဝါမှန်တယ်ဒါလူတိုင်းလူတိုင်း right မှာမှန်တယ်အားလုံးမှာငါတို့ကခွဲထွက်ခွင့်ရှိတယ်လုပ်ပိုင်ခွင့်ရှိတယ်ဒါမဲ့ဘလိုပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ကအခုကတခုကဒီနေ့ရှိနေတဲ့တိုက်ပြည်ရဲ့ပြဿနာရဲ့ရင်းမြစ်မူလရင်းမြစ်ကိုကျွန်တော်ပြန်ကြည့်ပါမယ်မူလရင်းမြစ်မှာရှေ့ပိုင်းမှာတော့ကျွန်တော်တို့ပရမပိုင်းမှာတော့လွတ်လပ်ရာပြီးကစားမှာကျွန်တော်မှာရှိနေတဲ့နိုင်ငံကြီးမှာဥဆောင်နေတဲ့ပုံကိုယ်တွေကနိုင်ငံပြောမှဆိုလို့ရှိရင်နိုင်ငံစိတ်ဆက်တာမမှန်ခဲ့ဘူးမမှန်ခဲ့တဲ့အကျိုးဆက်ကြောင့်ကျွန်တော်ရှိနေတဲ့လူမျိုးစုတွေကြားထဲမှာလူမျိုးစုတွေပြฏิပက္ခတွေဖြစ်ပြီးတော့မှလက်နက်ကိုင်ပြฏิပက္ခတွေဖြစ်လာတယ်ဒီပေါ်မှာအရက်စကားနဲ့ပြောရင်ကောက်စားသွားတော့ကောက်စားပြီးတော့
လုတ်သွားတာဘယ်လိုလဲဆိုတော့စစ်တပ်ကလုတ်သွားတယ်လုတ်သွားရဆိုတဲ့အတွက်ကြောင့်မို့ဒီနေ့စစ်တပ်ကောက်စားလုတ်သွားပြီးတော့သူတို့ရဲ့အာဏာဆက်လက်တည်တဲ့ခိုင်ပြဲရေးအတွက်မှာကျွန်တော်တို့ကစီးပွားရေးလူမှုရေးနိုင်ငံရေးပညာရေးကဏ္ဍအားလုံးကိုဗပောက်စုံမှာတုံးပြီးတော့မှဝါရဖြန့်ချီရန်နေရနဲ့သူတို့ကလုတ်ထားတယ်လုတ်ထားပြီးဝါရဖြန့်ချီကျွန်တော်တို့ရဲ့အတွေးခေါ်တွေကိုသိက္ခတ်ထားတဲ့အတွက်ကြောင့်သူတို့ရဲ့ဟာအမှန်လို့ကျွန်တော်တို့ထင်နေတဲ့အခြေအနေမျိုးတွေကျွန်တော်ရှိတယ်။တနည်းအားပြောလို့ရှိရင်ကျွန်တော်တို့ရဲ့ပြိပခါကြောင့်ဒီအားလုံးရဲ့ဒီနေ့ရှိနေတဲ့နိုင်ငံမှာရှိနေတဲ့ပြိပခါရဲ့ပြဿနာရင်းမြစ်ကဘာလဲဆိုတော့ကျွန်တော်တို့စစ်တပ်ကတော့စစ်တပ်ကလည်းပြောမယ်သူအာဏာတည်မြဲရေးအတွက်ကျွန်တော်ချင်းချင်းကိုကြားထဲမှာပြန်ပြီးတော့မှသွေးခွဲထားတယ်ရန်တိုက်ထားတယ်တနည်းအားပြောရင်ဟိုပြောမယ်ဆိုရင်ကျွန်တော်ခင်ညွန်းတို့ဘာလို့လက်ထက်မှာလဲအများကြီးတွေ့ရပါတယ်ဒါကရင်ထဲမှာဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ယုံကြည်မှုမတူတာနဲ့ကရင်ကိုကျွန်တော်ပြန်ခွဲလိုက်ခရစ်ယာန်နဲ့ဘောရဘာသာနဲ့ကျွန်တော်ဖွဲ့ပြီးတော့မှကရင်ကိုလည်းကျွန်တော်ကရင်လက်နက်ကင်ဖွဲ့လို့လည်းအစစ်အမှန်မှဖြစ်အောင်ကျွန်တော်လုပ်ခဲ့တဲ့အခြေအနေမျိုးတွေတာလကားတွေရှိတယ်။ဒါကတော့သူတို့ရဲ့တပိုင်းကိုကျွန်တော်တုံးခဲ့တဲ့အခြေအနေမျိုးရှိ။အဲ့တကြောင့်မို့နောက်ကွယ်မှာရှိနေတဲ့လက်သက်တရားကံကဘာလို့လဲဆိုတာကျွန်တော်သိဖို့လိုတယ်။ပြောမယ်ဆိုရင်ရေတောင်းမြစ်ကိုသိမှဒီရေတောင်းမြစ်ကိုဖြိုမှကျွန်တော်တို့ဒီဟာကျွန်တော်တို့ဝေစားမယ်။ကျွန်တော်ဒီနေ့ရှိနေတဲ့နေသားမှာ general people လို့ခေါ် general public လို့ခေါ်တဲ့ဗမာတိုင်းသားမှလည်းပြစ်မရှိဘူးကချင်တိုင်းသားမှလည်းပြစ်မရှိဘူးမွတ်စလင်မှလည်းပြစ်မရှိဘူးခရစ်ယာန်မှလည်းပြစ်မရှိဘူးအားလုံးကကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့ဒီကောင်ရဲ့ဒီလူအုပ်စုရဲ့ကျွန်တော်တို့ရဲ့တားဟောင်းဖြစ်နေတဲ့အုံချကံဖြစ်နေခဲ့တဲ့အခြေအနေမျိုးဖြစ်တယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကယောဂတစ်ခုလို့ပေါ့တိုင်းပြည်ရဲ့ယောဂဟောင်းကျွန်တော်ရှာယောဂတစ်ခုရဲ့အဖြေကိုကျွန်တော်သိပြီဒီဟောင်းကျွန်တော်တို့ဖြိုနိုင်ကျွန်တော်တို့ကတစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဟိုဖြိုနိုင်လို့ရှိရင်ကျွန်တော်တို့ကခုနပြောဓာတ်လူညီလူမှုဆိုတာကျွန်တော်တို့ခုနကကျွန်တော်တို့ရလာမယ့်ခြေလျို့တစ်ခုရှိတယ်ပေါ့နော်ဒါလေးကတော့ကျွန်တော်တို့ဒီနေရာမှာဟိုယူဆကွဲတဲ့ပုံစံမျိုးလေးတော့ရှိမယ်ဒါလေးတစ်ချက်တော့ကျွန်တော်သိထားဖို့ကျွန်တော်လိုတယ်အဲ့တော့ကြောင့်မို့ကျွန်တော်ဒီခုနပြန်ကောင်းအောင်မယ်ဆိုလို့ရှိရင်တော့ခုနကဒီ LNG ရဲ့ဒီကျွန်တော်တို့1980နိုင်ငံသားဥပဒေကကျွန်တော်တို့ဖြတ်ဖို့ဖြတ်ဖို့ဆိုတဲ့ policy decision making ကတော့ကျွန်တော်တို့နိုင်ငံရေးအတာလောက်ပိုင်ခွင့်ရှိတဲ့ LNG မှာပဲတာဝန်ရှိပါတယ်နောက်တစ်ခုကတစ်ဖက်ကလည်းမှန်ပါတယ်ဒီနိုင်ငံသား82နိုင်ငံသားဥပဒေကိုမဖြတ်သိမ်းမဲနဲ့ဖြတ်သိမ်းဖို့တွန်းဆုတ်နေတဲ့အနေအထားမျိုးမှာကျွန်တော်ဒီသူ့ရဲ့လက်အောက်မှာဓာတ်လူညီလူမှုညှော်မှန်းလို့ရပါမလားဆိုတဲ့နေရာမှာလည်းဒါကမေးသင့်တဲ့မေးခွန်းပါပဲကျွန်တော်ကလည်းဘာတစ်ခုဖြစ်နေလဲဆိုတော့ကျွန်တော်တို့တောက်လျှောက်ဒီမိုစီကိုတောင်းခဲ့တယ်ဒီမိုစီနဲ့ပတ်သက်တဲ့စနစ်ကိုတောင်းခဲ့ပြီမဲ့ဒါမဲ့ဒီမိုစီကတောင်းခဲ့တာကျွန်တော်တို့ရဲ့ဆွဲတွေကဒါခုနပြောမယ်ပြန်ကောက်ရင်တော့အများကြီးကျွန်တော်တို့ရဲ့တွေးခေါ်ယူဆမှာဟောအရင်တော့အာနာရှင်ဆက်ဆက်သွတ်သွင်းခဲ့တဲ့ယူဆတွေနဲ့ကျွန်တော်တို့ကကျင်လည်နေတဲ့အတွက်ကြောင့်လို့နော်အာနာဒီမိုစီဒါသွားတာကျွန်တော်တို့ဒီ1980နိုင်ငံသားဥပဒေအာနာရှင်လက်ထက်မှာပြထားတဲ့ဥပဒေကိုကြတော့ကျွန်တော်တို့ကမဖြတ်သိမ်းနိုင်ကြဘူးဒါကတော့ကျွန်တော်တို့ပြန်ကြည့်လိုက်ရင်လေ့လာလိုက်ရင်ကျွန်တော်ဘာတွေ့ရလဲဆိုတော့ဒီမိုစီအသွင်ကူပြောင်းစားနိုင်ငံတွေအာနာရှင်စနစ်ကနေပြီးတော့ဒီမိုစီအသွင်ကူပြောင်းစားနိုင်ငံတွေမှာကျွန်တော်တနိုင်ငံတည်းမဟုတ်ပါဘူးနိုင်ငံအများစုမှာကြုံခဲ့တဲ့ပြဿနာအဲ့ဒီနေရာမှာဘာလဲဆိုတော့ Democracy for All ပဲဖြစ်တာ Democracy for All ပဲဖြစ်တာဒီမိုစီကဟိုပြောမယ်ဆိုလို့ရှိရင်လူနည်းစုတွေနဲ့မဆိုင်မဲနဲ့လူများဆိုတာဒီမိုစီရဲ့အာဏာကြောင့်ဘာတစ်ခုဖြစ်လဲဒီမိုစီမှာကောင်းတယ်နိုင်ငံတိုင်းဒီတိကဘာမှာပြောင်းကြည့်လိုက်ဒီမိုစီဖွံ့ဖြိုးတိုးတက်မှုတွေရှိနေဒီမိုစီကျင့်သုံးတဲ့နိုင်ငံတွေသို့သောဒီမိုစီရဲ့အာဏာချက်တစ်ခုကဘာလဲဆိုတော့ဒီမိုစီကလူများစုဆန္ဒနဲ့ဆုံးဖြတ်တာအများစုဆန္ဒနဲ့ဆုံးဖြတ်တဲ့အတွက်ကြောင့်အ ਨੇ စုကလွှမ်းမိုးမှုကျွန်တော်တို့မရှိဘူးနောက်တစ်ခုကလူတွေရဲ့စိတ်ထဲမှာလည်းအများစုကပဲဆုံးဖြတ်တဲ့အတွက်ကြောင့်ချွတ်တော်ကိစ္စတွေမှာဆိုရင်ဒီဒီမိုစီကလူခွေချိုးဖောက်မှုဒီမိုစီစိုးရအောင်မှာပုံဖြစ်တဲ့ဆိုတဲ့နေရာမှာအာဏာရှင်လက်အောက်မှာလည်းပုံဖြစ်တဲ့ဆိုတဲ့ဒီမိုစီဆိုတဲ့မြန်တဖုံးကိုတက်ပြီးတော့လူများစုရဲ့ဆန္ဒနဲ့လူခွေချိုးဖောက်မှုတွေဖြစ်လာခဲ့ဒီချင်းရလေကျွန်တော်တို့ရဲ့တိုင်းပြည်မှာဒီဖြတ်တန်းလာခဲ့တဲ့ချင်းမှာ2012ကနေပြီးတော့ကျွန်တော်တို့2020အထိပါကျွန်တော်တို့တောင်ကုန်ရေခဲမတိရာတွေကိစ္စတွေစပြီးတော့ဒီနေ့2021အာနာသိင်းအခြေတွေဒီကြားထဲမှာကျွန်တော်တို့တောက်လျှောက်ဒါကိုဖြစ်တယ်တော့နိုင်ကုမင်းဘာသာရေးပြိပခါတွေဖြစ်ခဲ့ဒါမဲ့ကျွန်တော်ကိုယ်တိုင်အစ္စလမ်တယောက်ဖြစ်တယ်ဘာသာရေးပြိပခါတွေဖြစ်လာတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့လေဒါတနည်းအားပြောလို့ရဒီမိုစီဆိုရလက်ထက်မှာကျွန်တော်ပုံမလုံမချုံဖြစ်တယ်ဘုံလုံးမချုံဖြစ်တယ်ဒါမဲ့မလုံးမချုံဖြစ်ပေမဲ့ကျွန်တော်ကဒီမှာ2012အာနာသိမ်းလိုက်တဲ့ဟောကျွန်တော်ဘာတစ်ခုပြောခဲ့လဲဆိုတဲ့အတွက်ကြောင့်နိုင်ငံမှာပြဿနာတော့ဆို2012ကျွန်တော်တို့ဒီမိုစီ NLD ပါတီအန်ဂျာဖြတ်ယူခေါ်ဖို့ဝင်လိုက်တဲ့ဟောဘာတစ်ခုပြောခဲ့လဲဆိုတော့နိုင်ငံမှာပြဿနာတစ်ခုတက်တော့ပဲဘာဆိုအဲ့ချိန်တော့ပြန်ကြည့်လိုက်ရှင် NLD ပါတီကကျွန်တော်တို့ရှိနေတဲ့ဝင်ပြိုင်တဲ့မဲဆန္ဒအားလုံးနှီးပါတော့ဂျာဖြတ်ယူခေါ်ပွဲမှာနိုင်သွားတယ်လွတ်တော်မှာတော့အများကြီးလွှမ်းမိုးနိုင်မှုမရှိသေးပေမဲ့ဒီအခြေအနေမျိုးက2015ယူခေါက်ပွဲတက်ချက်ပြီးခေါင်းလောင်းတာဖြစ်တယ်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်တစ်ဖက်စစ်တပ်
ကျောင်းတော်နဲ့တပေးထားတဲ့ကြက်ခံရေးအုပ်စုကဒါကိုလက်ခံမှာမဟုတ်အဲ့တည်းကြောင့်မို့ဒါကိုသူကကြော်လာဖို့တခုတော့သူလုံးလိုက်မယ်လုံးမယ်ဆိုတဲ့အတွက်ကြောင့်ဘာဖြစ်နိုင်ဖြစ်နိုင်ကြီးစီစုံကဘာသာရေးကိုခြေကျူးတဲ့လှုပ်ရှားမှုလုံးမယ်ဆိုတာကျွန်တော်ကြိုပြီးတော့ကျွန်တော်ပွင့်နေပြောရင်အဲ့အာမေဂျာလက်တွေထွက်လာတဲ့နေ့မှာပဲကျွန်တော်ကြောင်းမှာပြောပြပါတယ်ပြောပြတယ်ပြောပြပြီးတော့တပတ်မကြောက်တလတွင်းမှာဒီပြဿနာကြီးကဇက်တိုက်ကိုဖြစ်လာခဲ့တယ်ဖြစ်လာခဲ့တယ်ဆိုတာဒါကျွန်တော်သိတော်လို့လည်းမဟုတ်ပါဘူးဒါဟာကြီးကကျွန်တော်တို့ရလူနည်းစုတွေဖြစ်တဲ့အတွက်ဒီ feeling ကဟိုပြောဆိုလိုပဲဒါကိုယ်တိုင်ခံစားမှုမှပဲသိတယ်ကျွန်တော်တို့လူနည်းစုတွေကိုယ်တိုင်ခံစားနေတဲ့အတွက်ကြောင့်မို့ sense က automatic ကျွန်တော်သိတယ်ဘာဖြစ်လာတော့မလဲဆိုတာသိတယ်အဲ့တော့ကြောင့်မို့ဒီယာမှာလှုပ်လာရဆိုတဲ့နေရာမှာလဲတစ်ဖက်ကလည်းစစ်တပ်ကမျိုးဘာသာသာသနာစောက်ရှောက်ရေးဆိုတဲ့ပုံစံမျိုးလှုပ်လာတာသူတို့မျိုးလည်းမချစ်ပါဘူးဘာသာကိုလည်းမချစ်ပါဘူးဘုရားဘာသာကိုလည်းမချစ်ပါဘူးမျိုးသားဘုရားဘာသာကိုလည်းစောက်ရှောက်ဘုရားဘာသာတော့ဗမာတိုင်းတော့အားလုံးမျိုးဘာသာသာသနာကုရုံးလုပ်ပြီးတို့အာဏာတည်မြဲရေးကိုလုပ်နေတဲ့လုပ်ငန်းစဉ်အဲ့ဂျာလန်မှာတော့ကျွန်တော်တို့ကကံကောင်းကြောင်းမလို့ဆိုတာကျွန်တော်တို့မွတ်စလင် community ကတော့ဟိုစွတ်တည်ရင်ပေါ်ကခုံမွားနေရုပ်လေးလို့ကျွန်တော်တို့ထိုးချိတ်ခံခဲ့ရထိုးချိတ်ခံခဲ့ရတဲ့အတွက်ကြောင့်အဲ့တဲ့ကြောင့်မို့ဒီရဲ့လက်သက်တရားခံရလဲပြန်ကြည့်လိုက်ရင်ကျွန်တော်တို့ကစစ်တပ်ပဲဖြစ်နေတဲ့အတွက်ဒီစစ်တပ်ကိုကျွန်တော်ဖယ်ရှားလိုက်နိုင်ရင်ကျွန်တော်ဒီပြဿနာတစ်ခုကကျွန်တော်ရှင်းသွားမယ်အခုနောက်ကိုစိုးရင်နေတဲ့မျိုးသားမျိုးဘာသာသာသနာ969တို့မဘာသာတို့ကြီးထွားလာမှုပုံစံအားလဲကျွန်တော်တို့လာမဲ့ဒီမျိုးဆက်မှာသူတို့အတွက်နေရာမရှိတော့ဘူးဒါကျွန်တော်ယုံကြည်ပါတယ်ဒါမဲ့တစ်ဖက်ကတော်လိုင်းရင်ကျွန်တော်ရှေ့မှာလဲဆွေးနွေးခဲ့သလိုပဲအခုဒီလက်ရှိအောက်မှာနေနေတဲ့နော်ကျွန်တော်တို့ဒီဟို2082နိုင်ငံသားဥပဒေတော်ကျွန်တော်မဖြတ်သိမ်းမဲနဲ့ဒီအောက်မှာနေထိုင်မှုအတွက်မှာကျွန်တော်တို့အတွက်အမှန်ကြီးရှိပါမလားဆိုတဲ့အမြင်လေးရတယ်စိုးရိမ်ချက်ကလည်းကျွန်တော်ပြန်ကြည့်လိုက်ခုနကျွန်တော်ပြန်ကောက်ရင်ပထမပိုင်းမှာကျွန်တော်ဆွေးနွေးခဲ့တဲ့ဒီပုံကိုယ်ရဲ့နိုင်ငံရေးစိတ်ဆေးရတာရှိဖို့ပဲရည်ကြည့်တယ်ဒါမဲ့ဒီပုံကိုယ်ရဲ့နိုင်ငံရေးစိတ်ဆေးရတာမှာမှန်ခဲ့ဘူးဆိုခဲ့ဒီဖွဲ့စည်းတယ်မရှိခဲ့ဘူးဆိုရင်တော့ကျွန်တော်တို့ကဒီလောက်နဲ့လက်လျှော့လို့မရပါဘူးကျောင်းဟိုအဖြစ်လောက်ကျွန်တော်တို့ကဆောင်ရွက်ရမှာဒါကကျွန်တော်တို့အတွက်လုပ်နေတာမဟုတ်ဘူးကျွန်တော်တို့မျိုးဆက်ကျွန်တော်တို့ရဲ့အနာဂတ်တွေရဲ့မျိုးဆက်တွေအနာဂတ်တွေကျွန်တော်လုပ်ရအောင်ဘာကြောင့်လဲဆိုတော့ကျွန်တော်ရှေ့ရလူတွေကျွန်တော်အပြစ်တင်တာတော့မဟုတ်ဘူးကျွန်တော်တို့သူတောင်းရင်ကျွန်တော်တို့ကောင်းမွန်တဲ့အမှုမျိုးပေးနိုင်ခဲ့လို့ကျွန်တော်တို့ဒီနေ့မျိုးဆက်မှာပြန်ကြည့်လိုက်ရင်ဒုက္ခပေလဝေခံစားနေရတယ်ကျွန်တော်တို့နောက်လာမယ့်မျိုးဆက်တွေမှာပြန်ကြည့်လိုက်ရင်ဒီဒုက္ခပေလဝေတွေမခံစားအောင်ကျွန်တော်တို့ဆောင်ရွက်ဖို့အတွက်ကျွန်တော်မှတောင်းဝင်ရှိရလို့ကျွန်တော်မြင်တယ်အဲ့တော့ကြောင့်မို့ကျွန်တော်အနေနဲ့ဒီမှာအားလုံးချုပ်ပြီးတော့မှကျွန်တော်ဖြေချွာတာပါလိုအပ်တာရှိလဲထပ်ပြီးတော့မေးလို့ရပါခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါအခုလိုမျိုးဟိုပြည့်ပြည့်စုံစုံနဲ့ဖြေထားတဲ့အတော့ပေါ့နော်ဆိုတော့စူပင်မေးတဲ့အထက်မှာဆိုလို့ရှိရင်တော့ဟိုကဟိုနိုင်ငံတွေအစိတ်ဟိုပေါ့နော်ဟိုတီတီတန်တန်နဲ့ဟိုထူထောင်လိုက်မယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့အင်းနီးချင်းနိုင်ငံတွေအနေနဲ့အတိမပြုတ်မှုတွေရောရနိုင်မလားဆိုတော့မိကုန်းလေးကတော့ကြံသွားတယ်ဟိုဒါပေမဲ့အဲ့ဒီဟာကိုဆရာဖြေမယ်ဆိုရင်လည်းဟုတ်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 ကဲ့ပါအိန္ဒိယနိုင်ငံတည်းရဲ့အတိမတ်ပြုမှုရဖို့ရနိုင်လားဆိုတဲ့ဟာလေးတစ်ခုကတော့ကျွန်တော်ပြောရလို့ရှိရင်တော့ဟိုကျွန်တော်တို့ဒီ1991ကနေ99ဒီဖြစ်ခဲ့တဲ့ဒီယူဂိုစလာဗီးယားပြည်ရင်းစစ်မှာတော့ကျွန်တော်တို့ပြန်ကြည့်လိုက်လို့ရှိရင်ဟိုကျွန်တော်တို့တိုက်ပြည်ကတော့ဘော်လ်ကန်နယ်စီးတိုက်အကုန်လုံးကွဲပြဲတွေဖြစ်သွားတာပေါ့နော်ဖြစ်သွားပြီးတော့ဟိုတော့ပရိုရှားဆိုလည်းအသီးခြားနိုင်ငံဖြည့်ရက်တည်ခဲ့တယ်ဘော့စတင်းယားဆိုလည်းအသီးခြားနိုင်ငံဖြည့်ရက်တည်ခဲ့တယ်ဒါမှမဟုတ်ကျွန်တော်တိုက်ပြည်ရဲ့အခြေအနေနဲ့ယူဂိုစလာဗီးယားအခြေအနေနဲ့မတူပါဘူးမတူဘူးဆိုတဲ့နေရာမှာကျွန်တော်တို့သူယူဂိုစလာဗီးယားပြည်ရေးစစ်ကဒီကွန်မြူနစ်စနစ်ပြုတ်ကျပြီးတဲ့နောက်ပိုင်းမှာသူတို့မှရှိနေတဲ့ဒီဆပ်နက်ပရိုအက်နက်နောက်တစ်ခုကဘော့စတင်းယားမွတ်စလင်နဲ့ဒီဘက်ပါပရိုအက်နက်ဆပ်နက်စသဖြင့်လူမျိုးစုတွေချင်းချင်းထိတ်တိုက်ရိုင်နေဟိုအခြေအနေမျိုးခင်းချင်းမျိုးကျွန်တော်တို့ဖြစ်တယ်ပေါ့နော်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်မို့သူကတော့ပြောမဆိုရင်လူမျိုးစုကြဒါမဲ့ကျွန်တော်တို့မှရှိလို့ရှိရင်တာမန်အခြေခံမှာကျွန်တော်တို့ပြန်ကြည့်လိုက်တာမန်အခြေအနေမှာကျွန်တော်တို့ဖြစ်သွားတဲ့အနေအထားမျိုးကဟိုပြောမဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီနေ့ဖြစ်နေတဲ့ခင်းချင်းမှာပြည်ခဲ့လူမျိုးစုကချင်ကလည်းကျွန်တော်ဒီနေ့ပြန်ကြည့်အသေးချာပြန်မေးကြည့်လိုက်ကျွန်တော်ဒီနေ့ဆွေးနွေးပွဲမှာပါတယ်ကချင်တိုင်းသားလည်းပါတယ်ဗမာတိုင်းသားလည်းပါတယ်ကျွန်တော်မွတ်စလင်လည်းပါတယ်နော်ကျွန်တော်တို့ဒီမှာကျန်တဲ့ဟိုလူမျိုးစုကြီးလည်းပါတယ်ဒါမှမဟုတ်ကျွန်တော်တယောက်တယောက်မုံကြလားဆိုတော့လူတယောက်မှတယောက်နဲ့တယောက်မုံနေရမှာဒါပေမဲ့ဖြစ်နေတဲ့ပြဿနာကကျွန်တော်နောက်မှာရှိနေတဲ့ကျွန်တော်တို့ရဲ့နောက်ွယ်မှာကျွန်တော်ရှေ့မှာလည်းဆွေးနွေးခဲ့သလိုပဲနောက်ွယ်ကနေပြီးတော့ control လုပ်ပြီးကျွန်တော်တို့နေရုပ်လို့သူတို့အာဏာတည်နေတဲ့ခြာနေကစားနေတဲ့ဒူတွေကြောက်တာကျွန်တော်တို့ချင်းမှာပြဿနာကိုလူမျိုးစုပြဿနာလို့ခေါ်နေတာအမှန်ကကျွန်တော်တို့လူမျိုးစုပြဿနာမဟုတ်နောက်ွယ်မှာရှိနေတဲ့ဒီစက်တိုက်ရိတ်မဲတာဖယ်လိုက်လူတွေမှာမှန်ကန်တဲ့တွေးခေါ်နေကျွန်တော်တို့မှန်ကန်တဲ့ယူဆနေတာကျွန်တော်တို့ကကျွန်တော်ချင်းကြမှာကျွန်တော်ပြဿနာမဖြစ်နိုင်ဖြစ်နိုင်ဆိုတဲ့ကြောက်ကိုခွဲထွက်ရေးခုနကလူတိုင်းမှာခွဲထွက်ရေးပြည်နယ်တိုင်းမှာကိုကြမှာကိုပြတ်ထမ်းနိုင်ွေးရဒါဒီမိုကရေစီစံနှုန်းကပြည့်ဝရှိတယ်ဒါမဲ့ကျွန်တော်တို့က
တတလုံးနဲ့ပေါင်း80ကျော်ကျွန်တော်တပြည်နေတရေတောက်ပြီးနေလာတဲ့သူတွေနဲ့ကျွန်တော်တို့ခွဲထောက်သွားရလဲစိတ်လည်းမကောင်းဘူးဒီနေ့ကချင်ပြည်နယ်ကြီးကိုကျွန်တော်တို့တိကျနိုင်ငံပြည်ကြီးလိုက်ဒါမဲ့ကချင်ပြည်နယ်အခြေအနေခွဲထောက်သွားတာကျွန်တော်တို့ရဲ့ပုံမှန်ဒီစစ်တပ်အနာရှင်အောက်မှာတော့ကျွန်တော်တို့မပြောလို့ပေါ့နော်ဒါသူတို့ရဲ့အကျိုးစီးပွားတဲ့ခေါင်းမုံဖြတ်နေတဲ့အတွက်ကချင်ပြည်နယ်ကတန်ရာစာတပ်ထွက်ပြီးတော့မှဟိုကျွန်တော်ဒုက္ခပင်လည်းဝီနေတဲ့အနေအထားမျိုးတွေဖြစ်နေတယ်နော်ကျွန်တော်တို့ဒီတဘာတဲ့ပဝင်းကြီးနဲ့ရွေးပြက်စီးတယ်ချမ်းသာသွားတဲ့လူတွေကစစ်တပ်နဲ့ဆက်နွယ်တဲ့လူတွေပဲကချင်ပြည်သူလည်းမချမ်းသာဘူးဒီဘောမှာဘာမှဒီကချင်ပြည်မျိုးကိုယ်သွေးဆိုပြီးဘာမှပြည်သူလည်းမချမ်းသာဘူးနော်ထိုလေးလကောက်မယ်ရခိုင်လည်းထိုလေးလကောက်မယ်သူတို့မှရှိနေတဲ့ဂတ်စီသူတို့စီကထွက်တယ်ကံုံနဲ့ဂတ်စီတွေကြည့်ပြီးတော့မှကျွန်တော်တို့မှဟိုကျန်တဲ့ဒီလက်စစ်တာအားတွေပေးနေတယ်ဒါပေမဲ့အဲ့ဒီဘောမှာရှိတဲ့ကျန်တဲ့တိုက်ပြည်ကိုဟူတရုတ်ကိုကျွန်တော်တို့ဟိုလက်စစ်တာအားတွေရောင်းနေတဲ့ထန်းကိုရောင်းနေတယ်အဲ့လက်စစ်တာပြီးရောင်းတဲ့ဟာတွေလည်းကျွန်တော်တို့စီလည်းဟိုမရောက်ဘူးအဲ့တကြောင်ပြဿနာရင်းမြစ်မှာကျွန်တော်ပြန်ကြည့်လိုက်ရင်တော့ခွဲထွက်ယူတော့ကျွန်တော်အားမပေးချင်ဘူး။ဒါကြောင့်လည်းကျွန်တော်ညှိနှိုင်းကြည့်အောင်မယ်။နောက်ဆုံးပြန်လာရင်တော့ကျွန်တော်ကျင်းမှာခွဲထွက်ကြတာပေါ့ဗျာ။ဒါခွဲထွက်ရတာဟာတော့ဟိုဖြစ်တဲ့တန်ဟောင်းစင်နေ။ဒါမဲ့ခွဲထွက်လုလိုက်အောင်မြင်နိုင်မလားဆိုတော့ကျွန်တော်အနေနဲ့ပြန်ကြည့်လိုက်ရင်ကျွန်တော်တော်တော်လည်းကျွန်တော်ဆွေးနွေးပွဲတစ်ခုမှာဆွေးနွေးရပါတယ်။အောင်မြင်နိုင်ဖို့အတွက်တော်တော်ခက်ခဲပါတယ်။နောက်ပါဆိုနိုင်ငံနေပေါ်မှာကျွန်တော်တို့ကဟိုခွဲထွက်သွားတဲ့နိုင်ငံမှာကျွန်တော်တို့နိုင်ငံတနိုင်ငံရဲ့အနေအထားမှာပြန်ကြည့်လိုက်ရင် recognition ရဖို့ကအတိမတ်ပြုတ်နိုင်ဘူးဆိုတာကျွန်တော်တို့ကတော်တော်လေးဟိုခက်ခဲဥပမာပြောမှဆိုဒီထိုင်ဝမ်ကိုပဲကြည့်လိုက်ပါထိုင်ဝမ်ဆိုရင်လည်းကျွန်တော်တို့တောက်လျှောက်ခွဲထွက်ချင်နေတယ်တရုတ်နိုင်ငံကြီးကနေတောက်လျှောက်ခွဲထွက်နိုင်ပြန်ဒါပေမဲ့ one china policy အောက်မှာပဲရှိနေတယ်ဒီနေ့ချိန်ဒီတရုတ်နိုင်ငံထိုင်ဝမ်နိုင်ငံကထိုင်ဝမ်ကကျွန်တော်တို့အစိုးရလည်းရှိတယ်เนาะကျွန်တော်တို့ဟိုပြောမှဆိုသူကိုယ်ပိုင်စစ်တပ်လည်းရှိတယ်เนาะနောက်တစ်ခုကျွန်တော်တို့သူ့မှာဒီမိုကရေစီစံနှုန်းနဲ့ဆွေးနွေးကြတာအစိုးရတရမှာလည်းနေမြေလည်းရှိတယ်သူ့မှာလူလည်းရှိတယ်ဒါမဲ့ဒီနေ့ချိန်မှာပြန် international recognition သူမရလာတဲ့အတွက်ကြောင့်နိုင်ငံဖြစ်ရက်တည်ဖို့တော့မှတော်တော်ခက်ခဲတယ်เนาะနိုင်ငံရဲ့အဲ့တဲ့ကြောင့်မို့ကျွန်တော်တိုက်ပြီးမှဒီနေ့ကချင်ပြည်နယ်ကိုကျွန်တော်ကွဲထုတ်ကြည့်လိုက်ပါကချင်ပြည်နယ်ကသူ့ဟာသူရက်တည်နေတယ်သူ့ဟာကချင်ပြည်နယ်ဒီနေ့ထွက်သွားမှဆိုကချင်ပြည်နယ်ကသေးကြ landlock country ဖြစ်လာကချင်ပြည်နယ်ကသူ့ကိုယ်ပိုင်ဟိုဟာဖြစ်တာနဲ့ဆက်လို့ရှိရင်ကချင်ပြည်နယ်မှာလူမျိုးစုတွေကဆက်နွယ်မှုတွေကြည့်လိုက်ရင်ကချင်ပြည်နယ်တရုတ်ပြည်ရဲ့အစိပ်ပိုင်းတစ်ခုလို့ကျွန်တော်ပြတပြင်းနဲ့တရုတ်ပြည်ရဲ့ဟိုပြည်နယ်ဖြစ်မှန်းမသိတော့ဖြစ်သွားနိုင်တဲ့အခြေအနေမျိုးရှိတယ်။ဒါကကျွန်တော် personal မြင်မှာမှန်လဲမှန်ပဲ။ထိုနည်းကောက်မှရှမ်းပြည်ကိုလည်းဖဲထုတ်ကြည့်လိုက်ပါ။ရှမ်းပြည်လည်း landlock country ဖြစ်မယ်ကျွန်တော်မှပြန်ကြည့်လိုက်။ဒီဘက်မှာကျွန်တော်ပြန်ကြည့်နေတဲ့ဒီနေ့ရခိုင်လိုဒေသမျိုးပုံပြီးသူ့မှာပင်လယ်ထွက်ပေါက်ရှိဒါမဲ့ပင်လယ်ထွက်ပေါက်ရှိပြီမဲ့သူ့ geographical position ကစေးရောပေါ့သူ့မှာအကန့်အသတ်ကြီးအများကြီးရှိရှိနေရဆိုတော့ကျွန်တော် personal မြင်ကဖွဲ့ထွက်သွားလိုက်တာကအဲ့ပြည်နယ်တွေရဲ့စီးပွားရေးလူမှုရေးနိုင်ငံရေးရပေါ့သူဘလို့မှအကျိုးမဖြစ်တော့နိုင်ဘူးဒီဆက်အနာရှယ်စနစ်အောက်မှာပြောတာမဟုတ်ပေါ့နော်ကျွန်တော်တို့ကြံတဲ့ဟိုဘလို့ခေါင်းလဲဆိုတော့တည်ငြိမ်ရေးချမ်းတဲ့နိုင်ငံတစ်ခုမှာပြန်ကြည့်လိုက်ရင်ရခိုင်ပြည်နယ်ကြောက်လေပြည်မပြည်တွင်းကကျွန်တော်တို့ဟိုကြံတဲ့ပြည်နယ်နဲ့တိုင်းတွေကပြည်နယ်တွေကကျွန်တော်တို့အကျိုးမြတ်ဖြစ်ထွန်းသလိုတော့ကျွန်တော်တို့ကြောက်လဲရခိုင်ပြည်နယ်အကျိုးမြတ်ဖြစ်ထွန်းမယ်ထုံးလေးကောင်းမယ်ကျွန်တော်တို့ကချင်ပြည်နယ်ကြောက်လဲကျန်တဲ့ပြည်နယ်တွေကအကျိုးမြတ်ဖြစ်ထွန်းသလိုကျန်တဲ့ပြည်နယ်လည်းကရင်ပြည်နယ်အပြန်အလှန်ချိုးပြုတ်နေတဲ့ဝင်းကျင်တစ်ခုဖြစ်လာလို့ရှိရင်ကျွန်တော်ခွဲထွက်ပါဆိုတော့မခွဲထွက်ခွဲထွက်တယ်ဆိုတဲ့နေရာမှာဒီမှာနေရထိုင်တာအဆင်မပြေတဲ့အတွက်ကြောင့်ငင်းပဲခံရတဲ့ကြောင့်မလို့ကျွန်တော်တို့ဒီဟာခွဲထွက်လာအဲ့ခွဲထွက်တဲ့နေရာမှာလည်းဂူတပ်ပြန်ကောင်းရင်နောက်ွယ်လက်သေးတဲ့ခံစစ်အာဏာရှင်ဆိုတဲ့ဟာကိုကျွန်တော်တို့မြင်အောင်ကြည့်တတ်ဖို့လိုတယ်ဟိုပြောမှဆိုဂဲတလုံးပြဲဂဲလာရောက်ဂဲကိုကျွန်တော်မကြည့်နဲ့ဂဲရဲ့လာရောက်ပဲကျွန်တော်တို့ကြည့်ရမယ်အခြေအနေလို့ရှိတယ်အဲ့တဲ့ကြောင့်မလို့အဲ့ဒါတခုတော့ကျွန်တော်မလုပ်စီချင်ဘူးဒါပေမဲ့ခွဲထွက်ပြီဆိုရင်လည်းကျွန်တော်တိုက်ပြည်ကပြန်ကြည့်လိုက်တဲ့ရှေ့ဟိုနောက်10နှစ်လား20လားပြည်ရင်းစစ်တန်တရားထဲမှာကျင်းသိပုံနေမောမဲ့အခြေအနေမျိုးရှိတယ်ဆိုတော့ကျွန်တော်ကတော့စိုးရင်လည်းအောင်မြင်ဖို့လည်းခက်ခဲပါတယ်ဒါကျွန်တော်ရဲ့ personal မြင်မှာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါSo not linger the night as a nearby